ချစ်ဆုံးတွင်နဲ့အချိန်ကုန်ဆုံးဒါဟာအချို့မြင်ဆုံး Alpine Dairy တင်သားလင်အကောင်းဆုံးနဲ့ထိုက်တန်တော်သူဘိုးရောအယ်ဘမ်တွေမထက်တာကြာပြီဖြစ်တဲ့ဆိုတော့ရင်ကိုတယောက်စနေနေ့စနေညဒီအယ်ဘမ်ကိုဧပြီလ4ရက်နေ့ကဟိုတယ်ပါမီရဲ့ပီယန်နိုဘားမှာမိတ်ဆက်ခဲ့ပါတယ်အတစ်ထိုးဝင်မဲ့ရင်ကိုရဲ့စနေနေ့စနေညအယ်ဘမ်မှာတခြင်းဆယ်ဖို့ပါဝင်ပြီး Empire Music Group က Audio CD အဖြစ်ထုတ်ဝေဖြန့်ချိပေးမှာဖြစ်ပါတယ်နေနေစနေညဒေးအယ်ဘမ်မိတ်ဆက်ပွဲမှာတော့ရင်ကိုကသူချင်းအတစ်တူနဲ့ဖျော်ဖြေပေးခဲ့တဲ့အပြင်သူရဲ့သမီးဖြစ်သူဟန်နေလွလွင်ကလည်းပါဝင်ဖျော်ဖြေခဲ့ပါတယ်ဆိုတော့ရင်ကိုဟာစနေနေ့စနေညအယ်ဘမ်ကိုသူရဲ့မွေးနေ့နဲ့အချိန်ကိုက်ထုတ်ဝေခဲ့တာဖြစ်တယ်လို့အခုလိုပြောပါတယ်။ဆယ်လလောက်ပဲကြာတယ်။ဘူစရေးတာနေခွေထွက်တဲ့အထိဘူလည်းစုံမယ်ဦးသမီးလည်းစုံမယ်အဲကျောင်းမတို့လည်းစုံမယ်ထင်တယ်။ဟိုဟာဘူတို့တကြံကြမ်းမဒီစင်းနေစုံမန်းလေးမှာယင်ကိုဟာ Empire Music Band နဲ့လက်တွဲခဲ့တာကြာပြီဖြစ်ပေမဲ့အချိန်ကာလအတိုင်းအတာတစ်ခုထိတကူတော် Album ပြန်မထုတ်ပဲနေခဲ့တာဖြစ်လို့အခုထွက်တဲ့ Album တစ်ကိုအားပေးကြပါလို့ဆိုလာသူကဦးတန့်စော်ပါကိုရလေအခုလိုဟို92ရဲ့အခုကိုအမ်ဘာနဲ့စတာပေါ့နော်စပြီးတော့အခုဒါနောက်တစ်ချိန်ပေါ့ဇာပြီးတော့ဟိုပြန်ကျိုးစားတာပေါ့နော်ကိုရကဒါထဲမှာအဲသူကစီးရီးယားတိတ်မသွေးဘူးလေသူအခွင့်မထွက်ပြတာတော်တော်လေးကြာပြီဟာအဲ့ဒါကိုရကဖွင့်လေးတဲ့အားပေးပါလို့တော့ပြောပြောပရိသတ်တွေကိုတချင်းတွေနဲ့ဖြောဖြေရတာပီတိဖြစ်ပေမဲ့အတက်အရွယ်ရလာပြီဖြစ်လို့ငယ်ဘဝလိုတော့မလွတ်လပ်တော့အကြောင်းရင်ကိုကရင်ဖွင့်ခဲ့ပါတယ်။အားလုံးနှစ်သက်မှာနှစ်သက်လည်းရောက်တော့မှာဟုတ်ပုံမှာနှစ်သက်အားလုံးနှစ်သက်မှာကျန်းမာပျော်ရွှင်ပါစေ။ဒတိုင်းပြည်လုံးငြိမ်းချမ်းပါစေလို့ပဲဥစ္စတော်မှာ။နောက်ပြီးတော့ဖြောဖြေတင်ဆက်ရတာပေါ့ပရိသတ်တွေ။အားတော့ပျော်ပါတယ်။ဒါပေမဲ့လည်းဟိုလွတ်လပ်လပ်တော့ငယ်ငယ်တုန်းကလိုတော့မပျော်ဘူးပေါ့။ကြီးမစိုးတဲ့ချင်းစုံနေရတဲ့ဘဝပေါ့